Tessa Anne Tessai Chau Chie Samudhiya Tessa Anne Lê Chien Ma Dutiya Mya Nita Natho Anne Teyaro Itiyaro Ingo Mahajya Demi Pranasya Aja Demi Teya Pai Shien Chito Mundo Tonglouka Chukan Samimu Nya Swa Teya Shien Kura Mya Ji Kong Dao Ayum Yu Pido Namo Tata Do Che Che Ninya Chia Bia Kata Rai Chia Bao Su Nature, Tando, Toka, Tessa. Nature,
Sadahati atam bika kona kura
ားတယ်လို့ဒီကမဏိတပ္ပတိတိတောပါတောပါတောပါဆိုတီတောမှာဆိုတာဘာလဲနင်လေးနင်ငါကိုဘီအပေါင်းရအောင်ဆိုတာနေနင်သာပြီပါတနာပါဘုရားတနာပါဘုရားရှင်သန်ဒီတနာကိုရဲရဲကြီးမောက်ရဲသွားတာလောကဘုသူရဲဆုံးမောက်သွားတယ်အနေကဂတိသန္တာရကနဝေတ္တမနိတိသံကာဂရကဝိနံဒုက္ခသတိဘုနာဘုနံဒုက္ခသတိအဲဒုက္ခဖြစ်တာဘုနာဘုနံနေနေခန္ဓာသက်တဒုက္ခတွေဆက်တဲ့ဆက်တဲ့ရှိတာပြည်နော်ခန္ဓာကအနေသက်ခံရတယ်ခန္ဓာကအလောင်းကြောက်ခံရတယ်ခန္ဓာကအပြည့်သိခံရတယ်သမေမွေးချာစားရေးဟုတ်လားဘယ်လောက်မြင်မြင်ဘယ်လောက်သိမြင်ဘယ်လောက်ယူစားယူရဘယ်လောက်ပြည့်ပြည့်လို့စေတဝါနဲ့ဘလောင်ပြည့်စုံပြီမဲ့လည်းအဝဲထဲနဲ့ဘလောင်ပင်သူကပေါ့မိတာပြီမဲ့လည်းအသာသာကောင်းကောင်းမှမဒီဘလောင်ပဲချွေးပြီးချွေးညားတော့တယ်သူကအော်ချွေးရှင်ဝဲရှင်ပြုစုရှင်ရဲ့လူများနဲ့လာရင်ဘောင်ကိုက်လိုက်ရတာဘိုင်နာလည်းရတယ်နဲ့ဟိုးရလိုက်ဒီဒုက္ခကြီးဘယ်သူကပြေးလိုက်တာလဲဘယ်ရတဲ့ဒီဒုက္ခကြီးသူကပြေးလိုက်တာလဲဒုက္ခသတိကုဏကုဏကဟဓာရကတိထောတိကုဏကေဟနဂဟတိဟဲ့ခန္ဓာအိမ်ကြီးခန္ဓာအိမ်ကြီးလားဒီဒုက္ခခန္ဓာအိမ်ကြီးကိုစောက်ပြလိုက်တဲ့လက်တည်းတည်းကငါတွေ့ပြီဂဟဂရတိထောတိဒိဋ္ဌငါမြင်ပြီပေါ့ဟဲ့ဒုက္ခအိမ်ကြီးကိုစောက်ပြလိုက်တဲ့ငါတွေ့ပြီဂဟဂရတိထောတိကုဏကေဟနဂဟတိနေငါနဲ့နတ်ကဒီလိုဒုက္ခခံနေလို့နေဆက်ပြီးလို့ရှိနေတယ်။နေဆောင်လို့လည်းဒီလိုနဲ့နေရဲ့သဘောတရားတွေနေရဲ့ခရိုက်တွေနေရဲ့ဝတိပေါ်တွေနေရဲ့အချိန်ရုပ်မှာပုံတွေငါကုန်ပြီ။နေနောက်နောက်အဲ့ကောင်လို့ဒီလိုနဲ့ဘုရင်မောင်တရားပါပါဘုရား။ယောဂကြီးသူရေသုံးမောင်တရားပါပါဘုရား။ပုဏ္ဏေဟံနဂရတိသဗ္ဗနိဖာဒုက္ခသက္ကကဟကုတံဝိသိကတံဝိသင်္ကာရကတံသိတံတဏ္ဏံခယမေတ္တာမဆုတဏ္ဏပေါ်လာတယ်ညဟုတ်ရဲ့လားညကြောင့်တို့ပြီယောဂိတို့ဘုန်းကြီးတို့ဝိတ္တမှာတဏ္ဏဆိုတဲ့လူကျင်တဲ့သတိပေါ်လာမယ်ညကျင်တဲ့သတိပေါ်လာမယ်ဘဝဖြစ်ခြင်းဓာတ်ဖြစ်ဘဝသတိတာလုံးဖြစ်လူချင်းရတဲ့ဖြစ်ချင်းကိုလူချင်းနဲ့ပက္ကနာလူချင်းနဲ့နာမည်လူချင်းနဲ့ဘာဝလူချင်းနဲ့တိတ်ရလူချင်းနဲ့ပြည်စီလက်လာပါလေလူချင်းနဲ့စားတဲ့ကြည့်ဒီလူချင်းနဲ့ဝယ်လို့ရတဲ့လူချင်းနဲ့ဟုတ်လားလူချင်းတာမှန်တယ်ကတခြားကတဏှာကလေတဏှာကြောင့်လူချင်းကိုအပေါင်းတဲ့အကောင်လုံးရဖို့ရဖို့ရဖို့ဆိုတော့မှမရှာရဘူးလားရှာရမလားအားရတယ်နားရတယ်လို့ပြန်ရှိရလားရှိပါဘူးခင်ဗျာဘယ်သူနဲ့ကောင်းတော့မရှိရလားနားရတယ်ပါဘုရားဒီမှာလည်းကောင်းတော့ရှာလိမ့်မယ်ဘုရားမင်းကဘယ်လိုကောင်းတယ်ဒီလေဟမ်မင်းရဲ့အာယုခဏထောက်ဖို့ပါဘုရားသမုဒိယတာသမုဒိယလက်တိုင်းအာယုခဏထောက်ဒုက္ခကိုဒုက္ခမှုကိုတကုမကံတယံမဲ့တဲ့အမြဲသိတာကောင်းနေစီဘူးသိသိကြတဲ့ဘောဒီကောင်ဟင်မင်းရောက်အောင်လုပ်ရှိတယ်ဟောရည်လိုက်ညာတဲ့ဒီကိစ္စကိုမခွဲနိုင်မခွာရဲသိသိထားတာသူများလားတဏှာတဏှာပါဗျာညာအောင်ရှာပေးတာလည်းတဏှာပါဗျာညာတဲ့ဒီကိစ္စသိသိကြတာလည်းတဏှာပါဗျာဒါကြောင့်ကျေးဇူးရှင်မဟာကလောသောရဲ့ဆန္ဒတာပို့ပါငါရတရားဤကဘာတဏှာကိုဆိုသည်တဏှာစေယမနေတာဝိရှာစေယသည်ဒီအရည်ဥစ္စာဖြစ်သူပါသုပါတွားရမည်တကယ်ရေတကယ်ဒိဋ္ဌိတ္တမကယ်ရင်မရဘူးမရရအောင်ရှာရတာလည်းခဏရှာနော်ဒီအရည်ဒီဥစ္စာတွေကတော့ဖြစ်ပါလို့ရှိနေမရရအောင်ရှာရကကာမတဏ္ဍာဟဲ့မရရအောင်ရှာရကကာမတဏ္ဍာဒီအရည်ဒီဥစ္စာတွေထွေးပြီးပတ်ပတ်ကြည့်လို့ရရနော်ဖေရာကဘဝအောင်ခံစုတ်ပြန်မော်တယ်အောက်ပြီဆိုတဲ့ကတည်းကဒါကြီးပြန်မတော့ချင်မှာဘူးမဟုတ်ချင်မှာဘူးသိချင်မှာဘူးချစ်လာတာကမိဘဝတဏ္ဏတဏ္ဏပဲတဲ့မရရအ
်ဆရာတော်ကဒီရလာတဲ့တိတိကကိုသွေးပိုင်သိသိကြတာကဟောအောင်မဆုံးပြတ်မောတဲ့အောက်ပြီဆိုတဲ့အခါတော့မဝင်ရှင်မဘူးမကြည့်ရှင်မဘူးဆိုလို့သွတ်ပြစ်လိုက်တာကတဏ္ဍာမင်္ဂလေးသိကြပါအောင်ဒါမတဏ္ဍာဘဝတဏ္ဍာဝိဘဝတဏ္ဍာကာမတဏ္ဍာရှာတယ်ဆိုတာကနိဒာနတော်တို့ရှာပြရမယ်ဒုက္ခဝိဒုက္ခမှုဒီကောင်ကအကုန်ရောက်လာလို့ပြောဟုတ်လားယောရှိတဲ့ညစိတ်ဥစ္စာကရိယာတွေညာကုသိုလ်တွေကုသိုလ်တွေဘယ်ဘောရောက်ကြဘုရားဒီဘောရောက်လာဟုတ်လားဦးကြည်တို့ဒီဘောရောက်ရောက်ကုသိုလ်တွေဒီဘောရောက်ရောက်ပေါ့ဗျာတို့မေရတ္တိကဒီဘောပဲရောက်ရောက်အန္တိဝေယဒီဘောပဲရောက်ရောက်ရောက်ကြတဲ့ကုသိုလ်ကမ္မတည်းဘုရားမေလာလာတော့ကံတိတ္တကံရလုံးနဲ့ကြည့်လိုက်တဲ့ဆိုရင်ကိုတိဆွေအိမ်မောကဒီစိဥ္ဇာကိုမောင်တိဆွေသာဆံပေါ်တော့ပြောပါလေ။ဟုတ်လားလေ။ဘုရားအိမ်မောကဒီစိဥ္ဇာကိုဘုရားရှင်သာကဘုမှုအိမ်ကဒီမျက်ရှာပြောပါလေ။ဟုတ်လားသိပြီ။ဘုရားတိလို့ဟန်တော့ပါလေဗျာ။ဟာကံရလုံးနဲ့ကြည့်တာဗျာ။တကယ်နဲ့ဉာဏ်ရလုံးနဲ့ကြည့်လိုက်ရင်ကိုစီကိုကနှလုံးသားကဘဒုကရှာပြီ။ဘုရားကနားရှာနေတာလေ။မူရမချောင်းတင်မူမချောင်းဟုတ်လိုက်မူရတော့နေဘူးအချက်ပေါ်တဲ့ရှားလိုက်တယ်ဒါကလည်းကိုယ်ကဆန်တဲ့ကိုယ်ပဲလေအောက်ချုပ်ရလားအချိုးပေးနေလို့လေဟုတ်လားဟောပါဦးကျွန်မမလဲလို့တို့ပါရှင်အဲ့တော့ကျွန်မကိုဒီကလေးတော့ပြင်နေတော့ဖိတ်ပေးပါအောင်နော်ဟို300တက်ကနေအကုန်လုံးတော့ကမှနော်150လောက်တော့ဖိတ်ပေးပါအောင်နော်အစင်မလေးသေးလို့ပါရှင်တော်ဟိုတလားကလည်းဒီတလားပြိမဲ့ကျမကိုပြောတယ်လို့လေ။ဟိုကျမဆောင်းနေတာ၃လရှိပြီတော့။တော်လည်းတော့ပြိမမှာမပြိတာကြာဖြစ်တာပဲ။တော်ပြောတယ်တော့ကလေးနဲ့တော့ပဲလေ။ဟမ်ကျမမပြိဘူးလို့ပြောတာမဟုတ်ပဲ။ပြိမဲ့လို့ပြောတာ။ဟာယူတဲ့ကွာပြိတဲ့သူကိုအလုပ်ရန်ထောင်းသည်ငေါက်နေပြီ။ပေးမိတဲ့သူကပုဂ္ဂလကဘိုးဘုံမှာဒုက္ခရောက်လာပြီ။မျက်စိလေးပုဂ္ဂလပုဂ္ဂလနဲ့။ဇုလံမပြောနေတဲ့ဝေဒရားဆိုတော့မမှန်ဘူးလေ။ဟုတ်ရ။ဇုလံမပြောရင်ဘုရားကဘုရား။ဟာဒုက္ခလို့ရောက်လို့အံဒုက္ခလည်းဆရာဒုက္ခလည်းဆရာ။စင်စားတော့ကိုယ်တည်းဆိုလို့အဲ့လိုတောင်းတခဲ့ရအောင်များတယ်နော်။ဘုညုတ်တယ်ဟုတ်ကောင်းရလားဘုံလုံးညာကုန်တယ်မှာဆိုတောင်းမှလည်းရတာဟုတ်ရလားဒီဆရာကဒီကတော့ကာကာမလေးတေးပြီးလို့တောင်းမှလည်းရတာနဲ့ယူပြီးလို့တောင်းမှလည်းရတာနဲ့ပြီးတာလည်းဒီမှာနဲ့တိုးနေပြီလားလေဟုတ်ကဲ့လားယူတဲ့လူကလည်းအပွားတော့ကွာလည်းဗာနေတယ်ဆင်းနေတာကဲပြီးတာလည်းဒီမှာနဲ့ပြီးသလားလေကဲရှင်းကြပြီရတယ်ပေးလို့ယူတနာကုန်ပြီ။ဟုတ်လား။သမုဒိသစ္စာတရားကြည့်ရတာဟာဥဒ္ဒေကိုတည်းဆိုလို့ဟာချမ်းသာပွားရှိနေ။မြေတော့ပြောတာပေါ့ဗျာဥဒ္ဒေဆိုလို့ဥလိုက်လို့ပြောတာပေါ့။တကယ်တမ်းကျတော့အတွင်းစိတ်လိုက်တော့လူချမ်း။အဲ့ဒါကိုရုပ်လို့ရင်နာမည်ခံပြီးတော့မှဒုက္ခရောက်နေတာကဥလိုက်လို့ဥဒ္ဒေဆိုရင်အနိဒာနိုင်တယ်။ဟုတ်လားတကယ်တော့သူ့ကိုချေလဲနေတာသူကလားဆက်နာလိုက်သူသူချေလဲနေတာခံရတာဟုတ်လားသူချေလဲနေတာဘာလို့ဒုက္ခတွေရောက်ခဲ့ကြလဲဆိုရင်သူဘုရားရှင်ကိုတော်မြတ်ကြီးတာဝတိပြည့်စုံမဲ့တဝင်ရှင်ကြောင်းကိယောစက်ပြောက်ဘုရားတော်မူတဲ့အချိန်ပေါ်အဲ့ဒီအချိန်မှလေတာဝတိလူတွေကနွားကြောင်လမ်းတယောက်ပုံနာနွားကြောင်လမ်းတယောက်ပြန်နွားရီတည်းလေအကြောင်းမနဲ့မိုးနေတဲ့ကထွက်သွားနွားရီလည်းကြာဝင်းနေတာဘုရားကြောင်းခိုင်းတာဘုရားကကြောင်းခိုင်းတာဘာဟင်ဘုရားမိုးလာလည်းကြာလေဘူးလည်းကြာဘာချင်းသူတို့ကတဏှာကလွတ်လိုက်ပါလေလက်ပတ်ပြီးတော့ဒီခန္ဓာဝိညာဉ်ကိုထမ်းပြီးတော့မှလက်ပတ်မှာလေနေဘူးတန်းလေခံရဲမူရတယ်လေအစာပြည့်ရေနှက်တဲ့တန်လေခံရဲဒီဒုက္ခကိုခံရဘူးကြောင့်တဏှာပါဘုရားလိုချင်လေဒုက္ခရောက်တယ်ဒုက္ခမထမ်းလိုချင်လေ
ောက်ပေါင်းတော့ကတော့သူ့လိုသူ့လိုပါတယ်ဘယ်သူမှမငဲ့ဘူးတော့သံဃာကြီးလည်းမငဲ့ဘူးဝိညာဉ်ချုပ်လည်းမငဲ့ဘူးတို့ရဟာနောက်ဆုံးပယံခရိယာသာသူ့နေနေရသူ့သာဝိညာဉ်ကြီးမှာတယ်ဟဲ့ဆက်တချတူပေးမှာကတော့ဒါလေးပေါ့ဒုက္ခဝိညာဉ်ဒုက္ခတခုမှမြန်တယံလက်လက်အမြဲပေးရဆောင်နေတတ်တယ်ဘဝကြောင့်ကိုကြည့်ပြီနေမူတဲ့ဒုက္ခခံရမုရဏဒုက္ခခံရအစာနဲ့ဒုက္ခခံရဒုက္ခခံရသာသနာ့ခံရတာရှားရတာရှားရဒီကြလေနွားတွေကပြောင်းနွားပြောင်းတော့စိတ်တွေကညစ်စိတ်ကကိုယ်စင်ရခြင်းစိတ်စင်ရခြင်းပြရပြီဘုသူကြောင့်ယောဂီတို့လည်းသားလေးကပဲသမီးကလေးကပဲကြာစီဝါရေးကတက်သွားလို့ကြာသွားလို့ဒီတယောက်ကလေးဆုံးရှုံးသွားရတာနဲ့သားကလေးတို့အမွေကကိုယ်လေးကအိမ်ဝင်သပိုးလေးကယူရာမန်ချလိုက်ဘီယာကိုတောက်လိုက်တယ်သုံးမလိုက်လို့ပြုံးမလိုက်လို့အမလေးကပေါ်ပါလို့တော့ကတက်လို့ရှာထားတယ်တက်တယ်လို့မွေးတဲ့တရားကျက်ကမတဲ့တဲ့နဲ့ရိုက်တာသားတယ်လို့ကျင့်တာတာမြင်တာပါတယ်ပြေတနာတွေတဲပြီးတော့ဟိုအိဒီအိသူညာွက်တာတာမြင်တာလည်းမိဘနဲ့ပတ်တယ်ကာဒီငါဘာရကမာဒုကာကပိဒုကာကကာဒီထိုက်ရုပ်ပဲကျန်တော့ကျင့်စမ်းဘလို့ရုပ်မှန်လိုက်တဲ့တဏ္ဍာတာတို့ရဲ့ဝိနကတဏ္ဍာမိမိတို့ရဲ့ဝိနကတဏ္ဍာကိုအမေကိုပြန်ဖေးရတာသူပဲအမေကိုရအောင်ဆွေးရတာသူပဲတမီးတို့သားတို့ဘာမှပြောတော့တမီးတို့သားတို့ရဲ့နှလုံးသားကတက်တာမှတ်လူချင်းလိုက်တာလှချင်းလိုက်တာစားချင်းလိုက်တာသူများနဲ့ဇန်တူဟာကိုမတူကိုရှိတာတည်းတည်းရောင်ရဲနိုင်တဲ့တတ်ပြီးရှိဘူးတန်ကျုပ်ကတည်းကလည်းညီတာတို့ကမင်္ဂလာတရားတော်နဲ့ညီမချင်းပြန်ဘူးတော့ကတက်လာတက်ကတော့လေးရမိလာကလည်းအဆောင်မဲ့လောက်ကွှေရပဲသတိပြပညာတက်ပွားရအောင်ပြေးရတာနည်းနည်းယုံကံလာမယ်ဘုရားဝိနေကတဏ္ဍကတော့လေတော့လေငါမပြင်းနဲ့တဏ္ဍကလည်းချက်တန်းချင်ကိုမန်းကမသိဘူးကိုနေတာကမသိဘူးဝိနကတဏ္ဍကတင်တော့မှမြင်တိုင်းတို့ကြားတိုင်းတို့ရဲ့တဏ္ဍတိုင်းနဲ့စားလိုက်လို့ရှိစကုရူဝိနာတာမတာရကပုက္ကဝိနာယတိသူများဝတ်ထားတဲ့အစင်းကလေးတွေဟမ်သူများကောက်ထားတဲ့အစင်းကလေးတွေသူများစီးနေတဲ့စိုက်ကလေးတွေကြည့်ကြည့်တော့သူများကိုလှချင်ဝတ်ချင်စားချင်စီးချင်ဘာတို့တော့တဏ္ဍအဲ့ဒီကနေဒီတော့မဖြစ်လားတဏ္ဍကဝိဇ္ဇာသာတင်သိရလာတဲ့အခါကျတော့မစားရမနေနိုင်တာကဥပါဒံ။စားရအောင်ရံခံထုတ်လိုက်တာကကမ္မပါဒ။အဲ့ကြတော့ဘာဖြစ်လဲ။တပ်ပမေယာယ။မှတ်သား။အာလုံးလို့ဝလုံးသိတဲ့မယံကဘာ။တွတ်သွားလိုက်ပျက်စီးနေတဲ့ကလေးတွေညာလို့လို့ရှင်နာလို့ပြောရတာလေ။ဘုန်းကြီးရဲ့ဒီမာလေးတွေ၊ဘုန်းကြီးရဲ့သမီးလေးတွေ၊ဘုန်းကြီးရဲ့သားလေးတွေကသူသိကြတယ်။ဝိနေကတက်တာ။တပ်ပမေယာကိုတင်းစရလို့တကြီးသားကြီးနဲ့ဖိတ်တော်မှာကောင်းရွှေမယနာလည်းအပြည့်ရှိတယ်တကယ်ကိုလည်းချမ်းသာတယ်ကိုတပ်ပမေယာကိုဖတ်တဲ့ကလေးကိုလည်းဆက်ဆက်ကိုကိုကြီးတပ်ပမူထားတယ်နော်ကျမတလသုံးသိငါးသိဆက်ပြောရအောင်မင်းတော့ပါတော့မပြောတော့မပြောတော့ဘူးဘယ်သူကထုတ်လိုက်လဲလှချင်ဘူးလေဝါချင်ဘူးလေစားချင်ဘူးလေဟမ်ဘယ်သူလဲဘယ်လိုရှင်းမှလဲမတူတင်တာဟမ်အမေအမေရင်ကျိုးရပြီဘဝပြည့်ပြီအမှန်ကန်တာပါအဲ့လိုမှန်ကန်တာပါဘဝကိုတန်ဖိုးရှိအောင်နေရာကောင်းမလားမသိပါဘူးဒီလိုတွေကိုဘဝကိုတန်ဖိုးရှိအောင်နေရာကောင်းမသိဘူး
พ่อก็ไม่ได้อยู่มันต้องเยอะกว่าไอ้ลุงไม่ได้ไหมตุ๊กลุงได้ผมว่าเพี้ยนคุณจะช่วยได้ลุงไหมผมว่าเพี้ยนอีกแล้วนะนี่แล้วมีอะไรไม่ป่วยคุยอะไรเนี่ยพันธุ์ดูกับพันธุ์ดูกับเป็นโอเคโอเคแต่เราต้องชิดเชื่อไหมแต่เราเชื่อมาแต่เราเชื่อมาสุริยะพูดในตอนนี้ว่าตอนนั้นที่ว่าแต่เราพูดในจุดมาแต่เราเชื่อมาขนาดไหนอันนั้นก็พูดในเรื่องราวพูดในเรื่องราวของผู้คนแล้วก็ในพิธีการนี้มีอะไรบ้างแต่ตัวพิธีนั้นว่าตั้งรักกับรักวิสัยทีมีอะไรบ้างအစင်းယူကာယာရင်းမြည်နေပြီတော့တတ်တတ်ရှိအမှန်ရဲ့နှလုံးသားထဲမှာဒိန်းနေလိမ့်နတ်လို့ခေါ်ထားတဲ့ဘရာကဒဝိဒာယတိတဏှာပါလိဝိလာတဏှာရာလေးဝိလာပြီးတော့မှယာကစိတ်နဲ့မြည်ရမှုပြုစုတယ်မြည်ရပြီတာပေါ့သူ့မှာလည်းလက်နဲ့သားနဲ့ပဲပြရှင်မြင်ကရှိပြောလိုက်ရင်တော့ရောက်ရခံမှဒီကိုကြီးလူအကူလာလေဒါနဲ့ဒီရဲ့ကောင်းကြီးကပညာရှိဖြစ်ပြီးသူရဲ့လေးကြောပြီးတော့ရွှေခွက်နဲ့ထဲနောက်သေးခွက်ထဲရွှေခွက်ငွေခွက်နောက်တစ်ခွက်ထဲကြေးခွက်ဆေးရတာဒီသေးနဲ့ခွက်အပြောင်းလာရွှေခွက်ရဲ့ငွေခွက်ရဲ့ကြေးခွက်ဘောဘိုးဘိုးလို့ခေါ်လိုက်တဲ့အခါကြားရရင်ပဲကိုယ်တက်တော့ချိန်တော့ငယ်သွားလို့ပဲဘုရေဒီစင်းလေးပောက်ချင်တယ်မှာဟာကုတ်နေဘုဘယ်နဲ့ဖန်တွတ်တော့ဘုရရလို့ဖန်တွတ်တော့ပါဘီဘုရေဒီဝေကောကလေးနဲ့ထဲလာလေးပောက်ချင်အောင်ဘယ်နဲ့လဲဖန်တွတ်တော့ပါဘုရေဘုရားရှင်ကြီးကလည်းနဲ့ဘုရားတောင်းချင်တာပါဘုရားမနဲ့ဘုရားမနဲ့ဟုတ်ဘုရားရှင်ကြီးလည်းဘုရားရဲ့ဒါပြီးဘုရားရှင်ကြီးလည်းကြီးဟဲ့ဘုရားရှင်မနဲ့ဘုရားကဘုရားကဘုရားရှင်ကြီးလည်းကြီးတယ်ကာကာတော့ပါလေကြာအဲ့ဒါတော့ဘုရင်စေဝတ္တကြောင်းတာဖန်တို့တပါတယ်အဲ့ဒါကိုအရင်ကြီးအရှက်မရှောင်တော့တာသူလည်းဘယ်လိုရှိကုန်လဲအကုန်လုံးအရှက်တွေအကျိုးနဲ့လောက်အောင်တူတယ်ဒုက္ခနာသမုဒိယနာသမုဒိယတရားဒီနိဒာနကောဒုက္ခဝိဒုက္ခမှုကိုတခုမှပြန်ပြန်ရမဆက်အပြင်းပြင်းအကောင်နင်းတတ်တဲ့အနေနဲ့ဝတိတကောဟောမကြည့်ကြောက်လိုက်တာမွားနေလက်ရှာလက်ရှာနိဒာနကူပိုင်ရက်စာဒီကလည်းနဲ့ဘာမှမဖြစ်ဘူးဘုရားစာခိုင်းလိုက်တာဘုရားရှာခိုင်းတာဘုရားဒီဘုရားခဟဲ့ပေးကြရကုန်ပါဗျာ။ဘယ်ဒုက္ခပါလဲ။ဘယ်ဟာဒုက္ခမှာ။ဟင်ဘဝဟဲ့ဝဲ။ကောက်ဟဲ့ကောက်ဝဲတင်းနေ။ရောင်းဟဲ့ကတော့ပြီလက်။ဒုက္ခ။အကျိုးကျလို့ဒီဘဝလာနေ။ဟုတ်လား။သင်္ခါ။တရားတဲ့ကုန်ကြီးကိုလိုက်လက်ပြည့်ပြတ်တယ်ဗျာ။တင်လိုက်တဲ့ကုန်ကြီးကိုရမရှိရသေးတော့ဟင်အလေးလေးမင်းသားဘုရားကြီးဟဲ့ဟုတ်လားဘုလားပြန်ကုန်ဒီကိုရောက်နေသမားတည်းမတင်ချာလေဘုသူကတော့သူလည်းဘုရားသူတို့ကကုန်တို့ပဲဟုတ်လားတယောက်နဲ့တယောက်တောက်နေတို့ရောနောက်ကြီးနေချာလေကုန်ရင်းပြိုင်ရင်းညလာတယ်ဘုသူတို့ဘုရားဘုရားမြစ်ထက်မှာပါစီလေဟုတ်လားသူတဲ့ငါပါနေတဲ့တက်တယ်တော့ကုန်လို့ရတယ်။ဒါလည်းဟောပါလား။ဖရိကတာအကြောင်းလေးတွေတော့နွားလေးပြန်တွေး။တွေးတဲ့အခါနွားလေးတွေတခါလဲအပြောင်းလေးကလည်းရှိတယ်။ဘက်ကလည်းတိတ်တာ။စားတော့တော်တယ်မှလည်းတွေ့နေတော့ဟိုရှာဒီရှာလက်ရှာစားလုံးအောင်
想上路的跟南国人干嘛在想他的看到我的看到他的看到他的姑娘哪里在想他的你看到你在哪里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 想不理装不装当然没有人想要不装要不然在哪里吗你哪里没没我敢说说这边你看我们如果悄悄背背滴滴都是这样的我来分享谢谢你啊谢谢你啊你的送出宝贝啊谢谢你啊昨天我讲的你们是叫我打开啊不都要当然来当我当呀你当呀当然了我还要我当然不懂我不想让我当然你当然我是谁后来呢身上哦特别人在国国来给你来给出来呢特别我不去吧我们当王吧身上这是因为你当然了我给你当然他挂了不断了不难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 了我跟谁不说不来我说不一定我说了他让我们不做了别人心能面不该有的叫他让他敲脑他敲脑来他心里非法非法就刚没干两个都中他心里非法非法就刚没干两个都中他心里非法非法就刚没干两个都中他压他心里非法非法就刚没干两个都中对你这样刚刚没非法非法就刚没干两个都中你说这个人刚刚没地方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 给你刚刚给你刚刚给你给你都没地方没地方没地方都没地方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 当年就要我家在干嘛比如对嘿跟他要站着老三等他我有他杜巴我们这边有给了老三三件哎这么不要不要送件有业家今天送件你拿就让他不要了那样的人杜南当年来了把条勒你俩呗如果母你俩呗当时怎么会呀那我记得一段叫吗这些别人都给老皮啊这边有个四年过年的追老皮啊我当晚的话当然大家四年过年的追追了个人记得杀手杀一满让他等啊快能就能压上的皮啊就不来了杀这个礼拜啦怎么定saya nak saya orang aku berkahwin dengan nari korba lama lalu macam mana dia kau minta dan yuk mengatakan memisahmu cinta tanggal dia ni ada yang mulut di lalu ni eh jangan jadi ada ngapa kalau mulut mau melalu di lalu cutai mu cukur tak lalu juga ma bumi kebelahnya mulianya借你那点一万的样子确定他来当年来的就不理他来当年来的钱你他来的微微呢兄弟啊送我写的那好啊把他送下来的今天不敢来的你要来了什么来的什么样的点什么样的点哎妈的后期送你那里怎么样的呢天方面的送干的给他住在这里去了你们那里送干去了我把我的爱也中间送到你穿了但你来你来你干嘛呗哦什么样的你来你来就是啥的来一模的爱也你来你来不能为一千年对对对对什么样的马龙苏门的不行不门的不行比如马龙你让你不接的可能都没来家里了人家要你这位老爷我没骂你俺妈不看样这个家后来不来不来后来了滚着水
ผมก็ก็ชอบทำไมไม่รู้เนี่ยฮะอ๋อไอ้ไอ้ตันโนวันโนมุชาเอ๊ะเซนดาชาเลจุยะเนาะครับงอกเลยคันไล่บ่คันไล่ดิบะดุกิโลไล่ขึ้นกุฎะสุยาด้วยดิตัสสะนะนังเงะกะนาเลยมัชฌุติเอาอยู่นะคือว่าคือว่าถ้าให้เนี่ยพูดอยู่กาลิปริยะพูดอยู่อนุรักษ์กันมาอนุรักษ์โอ้ปัญญาสารชายเนี่ยတတိယကဩပိုလိတရားဟောတဲ့ဘုရားတိနေပါစားကိုကိုရလို့နားချပါလိမ့်တရားကြတဲ့အခါတော့မုတ်ကကဒုက္ခလာရဲ့အဲ့ဒီဒီပညာရတာကအပြုရှိတစ်တိုက်ပါလိမ့်ဒီမှာဟိုပုညုဟောဖို့ကချင်လို့ဆိုတော့စူပေါင်းလာကတ်ကတ်တဲ့အခါတော့ဒါနဲ့အဲ့ဒီမှာသူ့တဲ့အရင်ရောက်နေတယ်ဒီကလေးတို့လည်းနေတယ်မိသားစုတွေရောက်တယ်အဲ့တော့ဘုရားပြောတာပါလေ။အော်ကတ္တကပေရဥပိယပေရဘာလဲကနမောစလေးလေးဒီပေါ်တိတိတိ။မကန်ကြိုးနေတာဘုရားလား။အဲ့ဒါတို့ဥပိယလား။ရောက်လာတော့ဆုံးကတဲ့အခါတော့အဲ့မှာဘုရားကလား။ဒီပေါ်ဒီသာသမီတွေဆိုတဲ့ဒီကံတော့သာသမီတွေရဲ့အမှုသူကြီးကတောက်ချဖို့ခိုင်းမှာပေါ့။အဲ့ရဆွေးလေးဒီပေါ်ပါတိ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 တော့ဒီအဲ့ဒီလိုလိုက်တဲ့ကြီးရဲ့စကားလုံးကိုပြော။ပြောတော့မိသားကိုကျေးဇူးဆောက်ပါတယ်ပြော။ပြောတော့တော့ပြန်နွားရဲ့ဖို့ရည်ကမှကြည်တန်းဒီလိုကြီးသားစုတွေကြာတော့လည်းတရားလေးကိန်းလေးကလည်းတရားပြီလို့များကလည်းတရားပြီလို့ကလေးတွေကိုလည်းလေးလေးမမရေချစ်ချစ်လေးနဲ့သမားတယ်လို့ကလေးတွေကလည်းဘာလာတရားလေးလိုက်ချလို့ဓမ္မကြီးရဲ့ကြည်သားမဟုတ်ဘူးဘလောက်များသူတို့ကဝင်ကြည့်ကြတော့လေလာတော့ပုံကဖို့ရည်အကုန်မနဲ့တိတာအပြုံမနဲ့တိတာသူတို့ကအပြုံကြီးတွေကိုပြရအဲ့ဒါကကိုကြီးသွက်ကြရင်ဘာပြောတယ်မှန်းသခွန်းနဲ့တော့မဟုတ်ဘူးနော်ပို့ထုတ်သွားတာပဲအခုရသူ့မိသားစုကလည်းနားထောင်မှာပို့ပြောတယ်။ဒါပြောတယ်မှန်တယ်။အရှင်မြတ်ကသူ့လူကိုကြည့်ပြီးနောက်သားရနေတာကဟာ။ဒီတော့ပေါ့ကွာ။တစ်ချက်တည်းနဲ့ဝေပဲ့လာတာ။ကိုယ့်အနေကဘာပြင်းပြဘာပြင်းပြရမသိဖြစ်သွားတာလဲ။အေးအဲ့တော့ရှင်မြတ်ကမှလည်းအေးစစ်စစ်ပြလိုက်ရတာတပည့်တော်ကတော့စနေနေ့ကသူအမိကသူတတော်မှအယူချမှာမပါဘူးခင်ဗျာအဲ့တော့တပည့်တော်ဘုရားသင်္ကောက်ကိုပြပါဒါလည်းတော့သူစိတ်ကမှငါကောင်းကောင်းစားရလို့ရှိရင်ကောင်းကောင်းစားရဖို့အတွက်သင်္ကောက်ဝယ်မယ်တရားဥပမာပါလို့နော်အခုလောကောင်းကောင်းလေးနေရဖို့အတွက်ငါသင်္ကောက်ဝယ်မယ်တရားဥပမာပါလို့နော်ပရိယတိတယ်မို့ပရိပတိတယ်မို့ဒါနဲ့သူတော်တာတခုလည်းရှိတယ်အိမ်မှာရှိမှာဘာတော်တယ်လေပုံမှန်ကဝိယဝတ္တရလို့တန်ခါဝိယဝတ္တရလို့တဲ့ကြောင့်ဝိယဝတ္တရတေနာတဏဝတ္တေကိုကျုံနေလို့လေပရိယပိပတိမလို့မှန်ပါလားတလုံးနဲ့လေငါနေတာစာရောက်တဲ့ခါနေဘာဖြစ်လာလဲစာရောက်တော့နေရာကတိတိချင်းနဲ့အမြင်သာရှိတယ်အလုံးမတက်ခက်ခက်တော့လာနေရပါတယ်ဒါပေမဲ့ဝိညာဏကတဏ္ဍာမင်းကတော့ချမ်းသာလို့တဏ္ဍာကတိမင်းကတော့သင်္ခါတို့မင်းရဲ့ကလေးတွေနဲ့မင်းရဲ့သတိပညာကတော့နွားတစ်ဖက်လက်တစ်ဖက်နဲ့ဘယ်လောက်ဒုက္ခရောက်နေလဲဟမ်ချက်ချက်ဆက်ဆက်ဟဲ့တဏ္ဍာကဝိသိကရအောင်မင်းတင်ငါမရလေးဘူးလားမင်းစမခါလေးဘူးလားကိုယ်ဟောပြီးဘူးကဟောတာကားနဲ့ပါပြလားအင်းတိယာသတိမယကတိသားနဲ့ဒုက္ခလည်းကမုန်းပြီသတိယာပြီဩငါများမရှိနွားတွေကများချောင်းမှာပါလေတနာကောင်းကောင်းကိုအေးချမ်းတဲ့လူနေနိုင်ရတာလေအကြောင်းလို့လည်းဥက္ကိတာလေးပြန်ပြန်ပြီးရတာလေခုတည်းဆိုရင်ဟုတ်လားခဏခဏအိမ်ပြန်ပြန်ပြီးရတာမနေ့ကခါရဆွတ်ဆွတ်ထားတယ်ကြောင်းဟင်ပြန်ပြန်လေးပြန်ဘာပြေးခိုင်းတာလဲအခုလည်းကြည့်တယ်တကာတကောက်ဝယ်လို့ပတ်နေတယ်လူတော်ကဘာလို့ထွက်ပါလဲကန်လူကထွက်ခိုင်းတာဒီလိုအေးအေးချမ်းချမ်းလေးဒီမှာဆိုတာကိုမသိချင်ဘူးဟမ်တဏှာကဘောကလေကုန်တန်ခေါ့မွားတော့ဘောနဲ့လည်းဟုတ်ပတ်မရရဲ့အသေးကိုခံဖို့ကွန်သားကပြည်ရဆောကခံနိုင်အောင်ဖဲ့ဘုရားခံနိုင်လားကဲဘုလားဘုရားဆိုရင်ဒုဒကာကြီးဒီတရားငါရလို့မှတောင်းစားမရရရတယ်ရှိတော့
ตามเวลาพยายามที่เราเส้นทางมาช่วยยันใจดีเลยเราบอกมาดีพวกเราอย่างนี้ยันใจดีเราจะเข้มแข็งดีกว่าเสร็จแล้วเสร็จแล้วเนี่ยแต่การเรียนพูดอะไรเนี่ยพูดไม่ยุติธรรมที่เดียวกันไหนก็ต้องรู้ว่าเรื่องเดียวก็ยุติธรรมทำไมเลยเสียชาติเดียวกันไหนจะอะไรต้องเสียดีกับความเมื่อไหร่ไหมบ้าเลยดีต้องเสียดีกับความเรื่องของมึงต้องเป็นเสียงเนี่ยต้องเป็นคนด้วยแต่ยังน้อยกว่าเสียตัวเป็นกุศลเนาะต่อไปเมื่อสิ่งนั้นจะไปกลัวไปยินเวรกับชาดุหัวตั้งชีสตีนชอบเดรเมนไลค์แค่โอ้ไม่รู้จะมาดูอะไรบ้างตัวเองมามาจากไหนสิ่งนั้นจะโยกย้ายหัวมาอยู่ไหนเอาแม่มาเลยมาเลยชี้ดาวกันนานแล้วมาเลยเตี้ยสิสักคำว่านานละอัพพอลีเนี่ยมาฟ้าซาดีฮะนี่มาเหมือนซาดารามาเตี้ยสิหัวซาดีนั่นละจะเบี้ยงยิ้มหัวซาดีนั่นละนี่มางานเดียวเลยเตี้ยสิแค่ไหนเป็นซาดาวันนี้จะบอกไม่ใช่ทุกการที่ซาดูไปไปนานๆที่เด็กที่ซาดีเด็กผู้กุฏิยาบุตรได้ไหมครับแม่กูดิสเลยที่สั่นกูดิสเลยแล้วก็มาชมมาคำมาชมเนี่ยนานเลยมาชมกูไปแล้วก็มากูดิสเลยกูจะมาคำนี่ก็มาเนี่ยนะแต่ยังไงแล้วก็เนี่ยอะไรนะมาวันนี้นานเลยมาวันกูไปแล้วก็มากูดูกูเลยมาคำอะไรนะทำไมทุกอันเลยคว้าชนะได้แต่ยังไงจะเบี้ยวนี่นะไม่ต้องอะไรจะเบี้ยวนี่แล้วก็มาแล้วแต่ยังไงแล้วก็มาทุกวันที่นางอะไรที่ทุกเรื่องจริงไม่มาหมดเตี้ยวแค่ต้องละเตี้ยวนี้วันที่นั่นละพอดีถ้าเป็นกู้ยืมเงินกันเตี้ยวนี้แล้วแค่ไหนเนี่ยเราสิเนี่ยก็ได้กันเดียวเตี้ยวนี้แล้วแค่ไหนกันเตี้ยวนี้แล้วแค่ไหนกันก็ไม่แน่เตี้ยวแค่ต้องละเตี้ยวนี้วันไหนทุกวันเตี้ยวแค่ไหนวันโอ้ดงกันชีวันนั้นแหละมันก็ยังไม่ถึงเว้ยที่รู้แล้วเนี่ยเราทำยังปุ๊บเนี่ยเลยใช่ไหมปั้นกระดาษนี่เรามันตุกตาเหมือนไม่ชอบเลยใช่ไหมอะไรอะไรก็ว่ากูได้ปั้นที่ดูได้ไหมเนี่ยคือผมไม่ได้ดูได้หรอกเขาดูยังไม่จบเนี่ยเลยไม่จบเนี่ยเลยนี่นะตอนนั้นโอ้กูติดที่ดังกูติดเลยผมบอกว่ายังไม่ถึงเลยท่านต้องต้องเต้นอะไรที่ไหนล่ะผมเลยว่าเพราะว่าแต่ใจแต่ไม่แม้แต่ลาเลยนะเพราะว่าแต่ใจแต่ใจเด้อรู้ว่าส่งเสบียงมาถ้าเราตุ้ยจีบผมรู้ว่ามาไงนะอ๋อตระหนักว่าแต่ตระหนักแน่ว่าแต่ภาวนาว่าผู้ละตระหนักว่าผู้ละเส้นสาเส้นสาผมมาดีวุฒิโรงงานเลยก็จะเกิดการเรียนในวุฒิภูมินะอาซาอัตวาวุฒิฮะอันนี้ใช่ไหมวุฒิจะเกิดการเรียนตุยในโรงงานมาด้วยตั้งมาวัยกำลังทักษะชีวะตั้งอยู่หลังมาแล้วอาชีพตัวที่เป็นตัวชุบลงกันแล้วอาซาเอาวุฒิอันนี้ใช่การเรียนตายจริงนะเนี่ยที่ทุกข์กันนั่นเองการตายจริงนะเนี่ยทุกบาลุกันแต่เงาวุฒิอาซาตั้งมาวายาตั้งมาได้สุดเลยแต่การเตะอาเซนเนี่ยที่นั่นเตะที่ว่าบุตรตุ้งเงาด่าเขาเยอะเลยตุ้งที่นั่นเขาทำอะไรแต่จำรู้ป่าตายสิ่งนั้นเนี่ยที่นั่นเนี่ยสิ่งนั้นก็สุดเลยป่าตายตั้งนานก็จีนอยู่รู้ดีตาเรื่องเนี่ยมาเลยแต่ละที่นั่นเนี่ยที่ดูดีตาละตาโตแล้วก็มีสมเด็จที่นั่นยืนเท่าแล้วนะทำไมปุ๊กุยยะกุยยะประการต่างยะนั่นเองคงที่เนี่ยจีนอยู่แล้วดีตาเรียนดูแลตาคุณเสียเอ็ดตาการีอาชีพตัวนี้ไอ้ป่านเลยการีพวกคงเชื่อก็เป็นเรียมห้องไหนนะครับนั่นเองคงที่เชื่อเสียตัวแม่ตัวเสียไอ้ที่พวกคุณนั่งมาการ์ชิงเอาพ่อหน้าตัวเองสิ่งนั้นมันนั่นมันตัวเองพ่อหน้าเนี่ยจีนเนี่ยจีนเนี่ยกินเนี่ยดูแต่ตาที่เนี่ยยังมาทุ่มที่นั่นเลยพวกคุณเชื่อหรอที่เราไม่รู้เนี่ยปุ๊บปุ๊บอยู่มันยังเอาเบาเนี่ยนะจะมาเอาเนี่ยนะ
าคุณดีเท่าไหร่ไอ้น่ะสมวายสมัตตาสาธุไอ้ที่ชินชินติยงจิตไปเลยไอ้ที่ชินชินติยงจิตคุณมาจะมาติยงไหนกันครับตัวติยงไหนไอ้ที่เจ้าก็ติยงไหนอเส้นอันนั้นนั่นก็คือเนี่ยมาเนี่ยอายุกรรมก็โลจิเนี่ยฮะนี่ตนาก็ติยงนะตัวติยงอ่ะนะแล้วก็ตนาก็บอกนะตนาเนี่ยวินาละตนาเนี่ยวินาฉะนั้นไอ้เส้นเนี่ยมันเนี่ยวินาละปาลีปาลกอยู่ด้วยโลตัวเดียวก็มามีความเย็นชาติเป็นบ้านวันชีนี่ผิดละแล้วก็อายนี่กองกันละก็จะกระจายออกไปอุตริยาแล้ววิญญาณจองอาจารย์ก็มาทางกองเนี่ยพูดอย่างนั้นตรงตัวไปได้ล่ะอุบิละปะเลวิญญาณกับปุถุชนนี่ไอ้นี่วิญญาณกับปุถุชนนี่ก็ตู้เย็นลงไปตะเม็ดตะเป้อุปาทิฏฐิอ่ะตัตติเนี่ยเชื่อสุขิเนี่ยที่พวกตางานปกติของปาริชญาที่ว่ายะหันน่ะเป็นปาริชญาใกล้ยะหันน่ะชื่อเนี่ยปาริชื่อของเราก็ทางญาณใต้เดียวตนาตนาแล้วครับครับฮะวันไหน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 เนี่ยมันจะเจ๊งออก6เจ๊งมันไม่เปลี่ยนนะเนี่ยแต่จะเจ๊งออกมั้ยครับครับตนามาตุยเนี่ยนะเป็นไล่ช่างอยู่ปีกันมาชื่ออะแล้ววันไหนวันไหนวันไหนตลอดตนาเนี่ยก็ขึ้นชื่อตัวมาดีกว่านี้ตลอดใส่ลงไล่ได้ก็อะแล้วขึ้นมาได้แล้วติดหัดทาใส่ดาစိတ်ကြံရတဲ့ကာပါလို့ဒီမှာလို့ကြားရင်စိတ်အလိုလိုက်တော့ပို့စိတ်ကိုအလိုလိုက်တော့ပို့ဟုတ်လားအဲ့ဒါတော့ဥလိုက်ရဝိသေသကပါတယ်လို့စိတ်ကြဟာတန်တိုင်ဟုတ်လားစိတ်ကြဟာတစ်သိစိတ်ကြဟာတာဆိုတော့မယ်ဘယ်လိုသွားမလို့ရဟမ်ဒါအလိုလိုက်တာဒီလိုနဲ့တို့အလိုလိုက်တာလေတရားကိုကောင်းကောင်းအားထုတ်တယ်ဟုတ်ပြီလားအာလုကာကဒုဒုက္ခရောက်တာသိရလဲတဲ့ခဏလေးတစ်ချက်6ချက်တော့ဆွဲပါတယ်နော်ဂျာနဲ့ဘောဒီလိုပဲလက်ထွေးရင်ငွားချောင်းရင်မွေလာသူဒီကို6ဘဝနဲ့ဘယ်နဲ့နဲ့စစ်စစ်ရဲ့ရဲ့နဲ့ဒုက္ခတွေရောက်ပြီးရပြီသူ့ဝိညာဉ်ကဘာလုပ်တာလဲဒီရုပ်တွေဝင်နေတဲ့ချိန်လေးตนาตนาไปแต่ฉันได้เจอตางาบอกว่าอีฉันเนี่ยได้แล้วก็เลยตีไม่จับเลยหรอถ้าเราวิปัสสนาทําเลยได้ครับผมวิปัสสนาทําเลยได้ครับอ๋อครับได้โหนะแม่อ๋อเนี่ยนี่นะยุบมาเลยยุบก็ตะแกงก็ยุบมาแล้วพอดีถ้าอย่างนั้นถ้าถึงแล้วก็ตันยะหมดอคิเนี่ยก็ยุบได้ဥတီတော်ဝိမာန်လာတော့ဝိမာန်ဝိမာန်ဝိမာန်မှာဝိမာန်ခொနေရဆေးရတဲ့ဝိတာကမနေကိုအောင်ပြီးဒီတော့မှာမလေးဟမ်မချင်းနဲ့နေမကောင်းရလားဟမ်ကွာတော့ဘောကမှာတော့မဝဲရဆေးရတဲ့ဆေးတဲ့လာလိုက်တဲ့ဖုန်းတကွာမှာနဲ့ဆက်လိုက်တဲ့ဖုန်းတကြီးကြီးနဲ့ကိုတက်ဆိုရင်ဟုတ်ရဲ့ဘုရားတဏ္ဍာဘုထောဘုရားတဏ္ဍာတော့ကနာသစ္စာရ6ချက်ကြီးပြတာဒါနဲ့အာပင်မစိရောမလို့တော့စိတ်ပြဲကလေးမှသင်္ခါတော့ဝိပါဒနဲ့တော့အကျံနဲ့လူထွက်ပြီးတိုင်းလူထွက်ပြီးတိုင်းပါတယ်သင်္ခါကိုအေးယူတာသင်္ခါအေးယူတာလားဘုဝိနေကသနာကလေးတဲ့ကတော့ကျွန်တော်ကလည်းယူခဲ့တယ်တော့ဝင်ရှင်ပြတာပေါ့လေဘုရားပေါ်တာတော့တဏ္ဍာဟောတာတော့အမလေးခါလေးအိမ်ပါတကားနေကြတယ်တင်တာပေါ့ဒါနဲ့ခါလေးလက်ကလေးတော့အပြက်လာထုံလုံးကိုထောင်းနောက်ချီးချီးပြတဲ့ကလေးအိမ်ပေါ်ထည့်သွားလာလာလာသူသတိပုံနေမှာဘုရားဘဝဘက်ကသူသွားအောင်ဘုရားမောင်မောင်နေရောတော့ပေါ့အသားကလည်းပေါ့ပေါ့ ตะเวพายาชะอะมาอะลุติมะกะละโกงงะตะรอเลมุลุมุลิละไอ้นี่ไล่นะหนูปออู้เปียวมาเอกลิขึ้นเลยเนาะไอ้นี่ไล่ตามะชินกายะยะกะละกายะเนี่ยตะเวพายาชะ
အာမထိတ်လိုက်တယ်ကျွီးကျွီးတယ်နော်တကြီးနေတော့ဗျာကွာခေါ်တော့သိညာဆာဆာတက်တယ်လို့ထွက်တချို့ကအဲ့ဒီအနေကလုံးလုံးမပိတ်ခါစကချမ်းပိတ်နေတယ်ဗျာမှန်တာတင်တာကိုယ်ကတော့ခြေကရရတာတလင်းချင်းမှောက်ပြီးပါလာအောင်ရခိုက်မတ္တညာကိုယ်ကတော့မတ္တညာရနေအစ်စ်တဲ့ချင်းနောက်နေလိုက်အောင်ရခိုက်ကြည့်တော့အဘုဘာရညာဟောတကယ်ရှင်းစရာမပါလားရှင်ပြည့်ဟင်လူကျင်တော့ကယူတတ်တာကာမတဏ္ဏဒါသမီးလျောက်ရည်ရွယ်တန်းဝေတွေးလာတော့ဘဝတဏ္ဏလင်းငါးလျောက်ဆငါးရောက်တော့အဲမပေါ့လေဆငါးရောက်တော့လုံးပါနဲ့လုံးပါကြည့်တာနော်လင်းငါးချောင်းရောက်ခတရားလာလို့ရတယ်ခါတက်ဝဲနေလေမတော်ကတမိမောင်ကအင်းတော်ကတာကရှင်ပြမျိုးပြန်သွားမယ်နေနေဆိုတဲ့အတိုင်းပေါ့လေအင်းတော်ကတာဟောဒီမောင်ကဘာဒီတိုင်းခဲ့လဲလမ်းနေဂျီလမ်းနေတာသင်ရောက်လိမ့်မယ်ခက်မမီးပါလမခက်တာဒီမောင်ကမရှိဘူးဟမ်ပြည်ခဲလဲနာရှင်သက်ပါအောင်မောင်ရဲ့ခြေပေါ်ကွဲတဲ့အပြင်ရောင်းလေးကြီးနာလည်းပါလည်းမောင်းအဟုတ်ကမရဲ့မဲပြန်ကိုတင်မောင်းမှာဟောဟောနေရပါတယ်ဗျာငန်းတနာကျဲလဲနေတာဒါနဲ့ပြိတ္တလေးကြာလို့တာလည်းမရပါဘူးနဲ့စီဝိုင်းကသူမပြေးနဲ့စီဝိုင်းကသူမပြေးအကျွေးတွေကသူမပြေးတရားနဲ့လူတို့ကတရားခရစ်ဝင်ကတရားလက်ဆွဲကတရားဒီကံတရားတို့ကြောင့်ကိုသွားတာမဟုတ်တောက်ဖို့ရမှာမစိတ်ကညစ်ဒီကြတဲ့ပြမလက်မှတ်ကိုမမေ့နဲ့ကဖို့စီရတဲ့ဘွားဆောင်သိနေရသည်တဏ္ဍာကာနဲ့ခင်မမဖြစ်တဲ့ဘုရားဘုရုံးကလုံးကဖြစ်နိုင်အောင်လားခင်မကုန်းကလေးမမတို့လိုက်တာခင်မမနဲ့ကလည်းကောက်ကလည်းတွေ့ထောက်လို့မတော်သေးကြည့်မမေခလာလေးအရင်တော့ဘောကလည်းဘုရားတင်ဟိုလေးရတာလို့မမီးဘုမစစ်တန်းချစ်ဖို့တွဲတဲ့စိတ်အောင်လေးဘယ်လောက်ချစ်ဖို့ကောင်းလဲမမီးပြရမယ်အတိအတိပေါ်လာကန့်ထိုးလာအောင်ပါကွာလေးညာဟင်ဝိမဝတ်တယ်ဗျာအာဒနာလေးစီဝိုင်းကသူတွေချမ်းမကြီးကမကောင်းကလေးကသူတွေချွေးကသူတွေတော့သူတားရတဲ့အကြောင်းရှိသေးလားငါဒီလိုမသိဘူးငါအဲ့လိုပြတ်တာဒီမှာမဟုတ်ဘူးလေဒီလိုအဲ့လိုအိမ်မပြတ်တာဒီမှာမဟုတ်ဘူးလေဟုတ်တယ်လေအိမ်တော့အရာတာဒုက္ခလည်းရမလားဆိုတော့အိမ်တော့ဖြစ်တာအခုဒီတော့ကနေတက်တော့ဘာနဲ့ညာလို့ဖြစ်တာလဲအခုလည်းကြည့်ပြီငါအိမ်တော့ပြတော့ငါဒီပုံကြီးမပါဘူးအခုချိန်ခါရလက်ခါရညာဆိုတော့စိတ်ပေါ်ပြည့်သွားတာဘုရားဒီဘုရားစိတ်တွေမှာပြည့်သွားတာဘုရားကမှားတယ်အဲ့ဒါနဲ့အာဇုဘတညာအနိစ္စတညာဒုက္ခတညာအနိစ္စဒုက္ခနတ္တအဲ့ဒါမှာအာဇုဘတညာကဖတ်ဆိုထားတဲ့သင်္ကန်းကိုယူတော့တော့ဆက်ပြောတာတောင်းလျှောက်သွားတဲ့အခါကျတော့အိမ်ကြီးမှာကတ်တယ်ဆိုတော့ရပြီရောကွာတဲ့ဒီသင်္ကန်းကြီးပိုက်တယ်ကွာတဲ့ဒီသင်္ကန်းကြီးပိုက်တော့ဒါနဲ့ဒီလိုကတော့သွားတဲ့သူတို့များတိုက်နေလို့ကွာတယ်ကွာကိုယ်ကသွားတဲ့လူမာပြီ။ဗာများဖြစ်ငါတနည်းနဲ့တရားများလားပေါ့လေးရောက်မှရ။ဒါနဲ့ဘုကောင်မလည်းဗာများလို့လည်းမပြောတော့တာနဲ့လည်းမပြောဘူး။ဒါနဲ့ဝါရည်မွတ်တယ်။ရော။သူတပည့်ရဲ့ပုံမြင်နေပြီလေ။ရော။ဆက်ကမလေး။ဆက်တာ။ဆက်တာ။မမရရဲ့ရှင်းမှာလို့အဲ့ရောက်တာ။ဘာမို့မရ။ဒါမှလည်းကြီးယောက်ျားတင်တော့သွားတယ်ဗျ။ဒါနဲ့အချိန်တပြတ်ထားမှာပါ။သူ့ရဲ့အချိန်ဒီလေ။အမေကလည်းအချိန်တပြတ်လာ။ပြန်လာပြီပေါ့လေ။ဒီကပြတ်လာမှာပေါ့။ဒီကပြတ်လာမှုသိ။မင်းပြန်လာမှာလားဆို။ဟဲ့
ပြမလာဘူး။ဘာဖြစ်လို့လဲ။ညီအဲ့ကုန်ကြည့်လေ။ညီအဲ့ကုန်ကြည့်လေ။ရုပ်ကုန်နေလို့ပဲ။ညီအဲ့ကုန်ရုပ်ကုန်နေလို့ပဲ။မိုးပြူမလို့ချနေတာညီအဲ့ညာကမှာ။အားလုံးပါချ။ငါတို့ဒီကြည့်ကြတာ။မလာဘူးရပါကြည့်ကြည့်။မြန်မာပြည်နဲ့ကြားနေမှာဟုတ်ပါသလား20နှစ်ပါတွားရင်ကနေမှာတွေ့ရင်ချက်စီတယ်ပြန်ပြီးတော့နွားချောင်းလည်းဒုက္ခဖြစ်ရတဲ့ဒုက္ခတမ်းမီရှာပြတဲ့ဒုက္ခမယံမောက်ခံတဲ့ဒုက္ခတာသမီးဖူကဲတဲ့ဒုက္ခဖတ်ပြီးတယောက်ဖြစ်ပါရက်ကနေတာသမီးရဲ့အမောက်ကိုခံရတဲ့ဘဝတာသမီးရဲ့ပြောင်းဖို့ကိုခံရတဲ့ဘဝတာသမီးရဲ့နှာခေါင်းကိုခံရတဲ့ဘဝတာသမီးရဲ့ပြောင်းဖို့ကိုခံရတဲ့ဘဝဒီနည်းနဲ့လားကိုယ်တည်းအလ္လာဟ်ရဲ့ဘုရားရဲ့မြင်လားကိုယ်တည်းမြင်လားလို့မမြင်ပါဘူးမမြင်ပါဘူးမြင်ရမယ်သူ့လိုလို့ပါတူတူမမြင်လို့သူ့လိုမလို့သိတာဟုတ်လားဟောမကြည့်အဲ့ဒီဒုက္ခတွေကိုမြင်လိုက်အဲ့ဒီဒုက္ခတွေကိုသူသိတာလေဟောမြင်လားညီလားဖြစ်တာမြင်လားညီလားဩတက်မှတ်တယ်မင်းအဖို့ချုပ်ချိန်တယ်ပြတ်ခိုင်းတယ်မင်းမဲ့ဒီကလေးတွေကြားတယ်ဒီမယားတွေကြားတယ်ဒီတဲကြက်ဒီနွားတွေကြားတယ်မှနန်းနန်းဆော့ဆော့ချိတ်ကိတ်ကအင်းကြီးပြက်ခါအငတ်ခံလိုက်တယ်မင်းမဲ့တဏ္ဍာတော့တွားရင်လို့ဟောတဏ္ဍာခေတ္တရတယ်တဏ္ဍာနဲ့သတိပဋိဝေကသနာသနာကောပတ္တတော်နဲ့ကိဉ္ဇနံဟဲ့တဏ္ဍာချောက်ကောင်းကောင်းမသိလေတော့မှသိပါဗျာတဏ္ဍာရှင်းမလားဒီတို့ဘယ်တော့တို့အောင်လို့တည်လို့ကရှင်းတဲ့မငိမ့်အင်းနဲ့အောင်လုပ်နေတာဘာလို့လဲအပြည့်အစိုက်နဲ့ခိုင်းနေတာဘာလို့လဲဘာလို့ဒီမှာအတိမတင်ရပါနဲ့ဘာလို့ရှင်းမတင်ပါနဲ့ဒီလိုရှင်းမတင်ပါနဲ့ပြည့်ချင်းစိုက်ချင်းနဲ့ကိုယ်ကတည်းကတော့တည်တယ်မှန်ပါပါဘုရားဟုတ်ကဲ့လားဘုလို့အမခရယာဒီလိုဘောက်ခရယာဘုလို့ရဲ့အပြည့်လွယ်ကိုခရယာဒီပြည့်တရားဝင်ကိုခရယာကျေကျေတို့ကဒီတိမွားနေဖြစ်နေရတာတဏှာကျိုးရအောင်ကလေးရတော့ပါဟုတ်ကဲ့လားဒီတော့ပေါ်လို့မှာတဏှာကိုလက်ကမွေးချပါဆိုတော့ဒုက္ခရောက်တဲ့ယုံမှတပါအခြားရှိသေးလားမရှိပါဘူးမရှိပါဘူးစဉ်းစားဒါတော့မှာတလန်းဒီတလန်းဒီတလန်းဒီခေါ်ရတာဒီတော့မှာအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာရေတပါးမြင်လာတယ်ဟုတ်မှာဒီလက္ခဏာရေဥမ္မာသရာချက်လာဖြစ်ကြတာရေအနာကဖြစ်ဖြစ်ရှုတဲ့ဉာဏ်ကမဲနေမလာနဲ့နေမလာနဲ့နေလာရင်ငါဒုက္ခရောက်သမားဆိုတော့မှသူမလာနိုင်အောင်ခန္ဓာပါပါရအောင်လုပ်တော့တယ်ဘုသူအကြောင်းပေါင်းပေါင်းသိလို့နေပြီနေနေငါကောင်းရတယ်ငါကောင်းဖို့လုပ်မှာမရဘူးနေမကောင်းမကောင်းမသိရင်ကနေ့ကိုကျင်းအောင်လုပ်မယ်မကောင်းမသိရင်မကောင်းမသိရင်မကောင်းမသိကျင်းအောင်လုပ်ရကျင်းနေတယ်ခန္ဓာတော့ဘာရအောင်လုပ်ရမလဲအဲ့ဒီကမှလေလေနေရသိရချက်အမှန်လေးပဲလို့ဘိုင်ဘိုင်နဲ့သိနေတာကသစ္စာဉာဏ်ဘာညာလေးဉာဏ်လေးဒုက္ခဝိဒုဒုက္ခတို့တခုမကျတရားနဲ့အမြဲတည်းအပေါင်းနဲ့တက်တဲ့နဲ့တော့နေမှဒုက္ခပဲဖြစ်နေလို့သူ့အလုပ်ကိုဘိုင်းဘိုင်းနဲ့နဲ့ပြေးနေတာကသက်သာနေနေနဲ့ပြေတော့မပေါင်းနေနောက်ကလေးငါရဲ့ဝိနည်းကိုရောက်နေလို့ဖြစ်တယ်ကမကူနေလို့ချိတ်ချောက်နေတဲ့ဉာဏ်လေးပေါ်လာတာကဉာဏ်ပါဉာဏ်လေးပါလေလို့သက်သာနေအများကြီးပေါ်လာတာဖြစ်ကြလိုက်သမုဒယတာနိဟာနတော်နိဒနာတချို့ကိုဉာဏ်ပဒဉာဏ်နဲ့ပြောပါတယ်။တရားကလက်လွတ်လို့ဒီတိုင်းပေါ်ရင်နားတယ်မှာရှိလို့ပါရတာလေးနဲ့တည်ပြရတာ။တရားသိနေတဲ့တရားလေးနဲ့ဟုတ်တယ်ဒီလိုမှမဟုတ်ဘူးမလုပ်ဘူးပြ။နားလည်းတွေ့မလားရေ။ဒါနဲ့ဘုရင်ဟောနေတာကအဲ့ဒီသနာရကကိလေသာတွေဒီလိုတာဖြစ်အောင်ခြေစက်တယ်အားလုံးပေါ်ကြတယ်ဘုမန္တနာတက္ကရာကလမ်းလျှောက်ရင်ခန္ဓာပေါ်ကျတော့ခန္ဓာပြည့်နေပါလားသိတယ်ဉာဏ်ကသိသွားတဲ့ဒိဋ္ဌိဝိသိကိစ္စတွေကဟုတ်အမှုရရဲ့ဆွရခြင်းရခြင်းရကသစ္စာသစ္စာတစ်ချက်ဆိုင်တယ်ကျောင်းလေးရောက်တော့တာလည်းသိတယ်ဗျာ
将来要干爹嘞，把肚子将刚刚丢了嘞，给你变哪个了？变回来嘞？因为在那在那个在那在那个在那个方面的，不因为在那在那个把那个那地的在那在那个你还忘了进来的人呢？这些那都是要嘛，都看到了。是不是啊？哎呀，这个嘛，大家叫他要什么？人家问，人家俺叫他要什么？人家问他干嘛的？人家问别人啥去了？哦，是这样的，没烂的啦，没搞烂的话，他会叫你下的；没搞烂的话，他会叫你下的呀，没的。要那个，要不要速度快点？这个牛会跑不了。我们刚刚开开就路边了，为啥？有人跑不了。嗯，有谁？送完农村那并不好，亏比高级多说，不会来的。哎，老板娘，你搞干的嘛嘞？他是叫你下，对不对？我，我啊，他妈不跟我走，多大年纪了？他妈还养着呢。他呢，生了个他妈就当没花娘阿舅来家，干，他爹也是养他去的，不都叫干妈的了？在那叫高高兴兴的呀，要给谁？在那叫高高兴兴。下面做了干什么？就好比你讲的，都买好八好的钱，看到不要了。他们是天门吧？天门是不弄，哎，你们是哪里的？哪里干啥的？哈，这个人这个人背后干啥的？买六桌子，买这两个烂桌子烂家伙，买背后干啥？哎，就是买名声啊，要怎么怎么说的？买不了这些家伙呢？你有这种人没了后面这样没了慢慢的我们大爷怎么也是外人的东西就留在山那里心中感到跟家慢慢的说话了不说大爷怎么也是外人的东西就不愿意上月留在山那里楼瓦不够拿着房屋等那楼瓦不行等那楼瓦不行下来也很难来啊也很难来也很难留给别人家他回答路没得过，不然喏，按照了，干嘛这个？哈，他这个路原来就叫他来做，培养我们的小家伙，培养小家伙干什么？按什么？培养干那个，培养干嘛？都也去得过，贴地贴的把人，贴的把什么的，都也他妈要那个，培养个培养个好看的，按什么？马上培养个，都快要到位，俺老孙得了，俺的培养很干净，现在干嘛的嘛？那我为啥你不讲？八年级嘞，当我看见进来的这培养起步了，就培养好嘞，培养好培养好，就下年了，这三年了，啊，这咋么蛮新？看他这些把这当第一年干，第二年第二年干，怎么样的？抽烟的也培养干，看他这个这三都有不有？年冬年的，半年的呢？这三年，这三年，这三年，年冬年的，自己都蛮看好了，就多了蛮几家。他们阿里亚都说好听的，这啥子？你还把人家那记住嘞？你要记住嘞，把电话打来嘛，提前呢，给你打八千呢。阿里亚都说提前来的，等哪你等哪差不？等哪他母的呀，要不你，你还把人家那记啊？哎呀，这嘛不讲，你都敢发了哟？阿里亚，要不阿姨和他说了，你还把人家嘞？你说你还把人家嘞？这个白墙来都得挂到了吧地沟地下面就说这个墙上的口